လက်တလောကိုဗစ်-19တက်တရလိုင်းကူးစက်မှုမြင့်တက်နေတဲ့မြန်မာနိုင်ငံအပါအဝင်၄နိုင်ငံကိုပြည်ထောင်နိုင်ငံကခီးသွားဝင်ရောက်ဝင်ဆိုင်ရာအနေအထားအဆင့်တိုးမြင့်သက်မှတ်လိုက်ပါတယ်။ ဒီနိုင်ငံတွေထဲမှာတော့မြန်မာနိုင်ငံနဲ့အတူအင်ဒိုနီးရှား၊ကျူဘားနဲ့ဆီးရီးယားလီယွန်နိုင်ငံတွေပါဝင်နေပါတယ်။အဲ့ဒီနိုင်ငံတွေကိုခီးသွားရာဇဝင်ရှိခဲ့ပြီးဒီတိုင်နိုင်ငံအတွင်းဝင်ရောက်လာသူတွေဟာအစိုးရချမှတ်ထားတဲ့စီးနင်းတဲ့အညီ၁၁ရက်ပေါ်တက်ကွာတင်းဝင်ရမှာဖြစ်ပြီးတရုတ်ကိုပေါင်၁,၉၅၀ကျပ်သင့်မယ်လို့ဆိုပါတယ်။ဒီသတ်မှတ်ချက်ဟာလာမယ့်ဇူလိုင်၁၉
COVID-19 yoga kusak kaya du tane chi shi ne bi data ruin kusak mu amin zong nangan chen ne bare. Nyamanangan maro kusak kaya du bao na teng jo te song du lirang jo ne ASEAN data ruin COVID-19 kusak janan mu ne te song mu amin zong te deng nga nangan te ma pawin la ke bare shim.